အမရပူရာမြို့ကျူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇလကာမြို့ဝန်တိုင်းကိုကျင့်အဘိဓမ္မာအပိုင်း61စင်စားပွဲရာအဖျားဖျားဤတရားတော်အရာစင်စားပါလင်နှစ်ပြည်အာယုံသည်တရားမိတ်အောင်ပိုင်းတိုက်နိုင်ကြောင်းနားလည်နိုင်ပြီ။မှန်ဤတရားမင်းသည်ပင်ကိုအဖြစ်တတိကောင်းညံထက်၍အလွန်တွက်လက်သူဖြစ်သည်။ထိုချိန်မှာတောတာပန်လည်းဖြစ်ပြီးခဲ့ပြီ။နားခဲ့ရသောတရားမှလည်းသူကိုယ်တိုင်သိကျင်လှ၍ရှောက်ထားသောပြဿနာဤအဖြစ်တရားအကျဉ်းမျှသာဖြစ်၏။ရှင်မောကလံမေးခြင်းနှင့်ထိုတရားနားခဲ့ချိန်မှာမိနစ်လောက်သာဝေးပေလေဦးမည်။သို့ပါလျက်ဥယျံပွဲမိုင်းတိုက်မှုကြောင့်စဉ်စား၍မရနိုင်အောင်ပင်မေ့ရလေသည်1ဤဝိထုကိုထောက်ထား၍မိမိတို့အတွက်လေးလေးနက်နက်စဉ်စားသည်မိမိကိုယ်ကိုသူတော်ကောင်းဟုတ်ပါသည်ဟုဝန်ခံနိုင်သောသူတော်ကောင်းမှန်လျင်နောက်ဘဝအတွက်ဂရီကောင်းဖို့မရပါ၏သို့သောထိုရောက်ရမည့်ဂရီကလူနစ်နက်ဘဝသာဖြစ်ပါသည်ဇံမရ၍ပြမမဖြစ်နိုင်ယဟန်နာမဟုတ်သေး၍နိဗ္ဗာန်မရနိုင်ပါအထက်နဲ့ဖြစ်ခဲ့သောတရားမင်းလိုအကြီးအပုပ်ကိုတော်မှမေ့ရပုံထောက်၍မိမိတို့အတွက်တည်ပြီးတရားကလေးများမေ့ပျောက်သွားမည်ကိုမစိုးရင်ရပါလော1တရားမေ့၍နတ်တို့ဓလေဖြင့်အပျော်ကြီးပျော်မွေ့နေစဉ်ပုရုဇဉ်ဘဝဖြင့်ဆုတေခြင်းရောက်သောအခါမိမိစည်းစိမ်ကိုတန်တား၍နွမ်းလျှအားငယ်စွာဆုတေရပါမူအပေလေးပါးသို့တဆင်သွားဖို့အရေးမဝေးလှတော့ပါတခါတော့နတ်သမီး900တို့သည်ဥယျင်အတွင်းဝယ်ပန်းမင်တက်၍ပန်းကူရင်တချင်းကျုံနေကြစဉ်ရုတ်တရက်ဆုတေကအဝီစီးသို့ရောက်သွားကြမူပါသည်တုံးတဖန်နောက်တစ်ချိန်ရောက်ပြီးလူဘဝကိုတွေးလျင်လဲစိတ်အေးဘွယ်မရှိလာပါရှင်းပါဦးမည်သူတို့ကောင်းနေပြီလူပွားဤတံမိုးကိုစဉ်းစားလျင်1ဖျားသာသနာနဲ့ကြုံတွေ့ရခြင်း2အားလုံးမဟုတ်စေကမူလူအများစုကလူကောင်းသူကောင်းများဖြစ်ကြခြင်း3ဆရာမိဘတို့ကသူတို့ကောင်းများဖြစ်ကြခြင်း4အလုံးမစင်ရဲ့ပဲအထိုက်လျောက်ချမ်းသာသောအမျိုး၌ဖြစ်ရခြင်းဤအကြောင်းများစုံကြီးမှလူဘဝရာကြိုးနှက်လိမ့်မည်4ဖျားသာသနာတော်အရေးကိုစဉ်းစားလျင်ယခုအချိန်မှာပင်ပုဂ္ဂိုလ်ကောင်းကိုအတော်ရှာမရနိုင်သောအချိန်ဖြစ်နေပြီ။လောကီအာယုံတွေကလည်းတောင်းကျန်၊ဂုံပကာတဏှာနဲ့လက်လာပါလိုက်စားသူကလည်းများ၊လူတကာတက္ကမတို့လည်းသီလသမာဓိပညာရှိထက်ဂုံရှိသူကိုကိုးကွယ်လိုကြ။မိမိတို့ဆရာဂုံရှိအောင်လဲဟိုကက်ဒီကက်နဲ့ကက်ကြလူအချင်းချင်းဂုံတည်းလွင့်ကြနဲ့သာသနာဝန်ထမ်းများအတွက်ခေါင်ကမိုးယိုနေလေပြီ။သာသာသနာကိုယခုကိုယ်ဝင်နေကြသောသာသနာဒါယကာဆိုသူတို့၏သာသမီများကိုသာသနာဝင်တဲ့ယဟန်တော်များကတင်ပြပေးမှုသည်တစတစလက်လွတ်၍လာခဲ့ရာယခုအခါမှာတချို့ဘုန်းကြီးကျောင်း၌ကျောင်းသားဟု၍မရှိတော့ပါကျောင်းသားမရှိလျင်ရှင်သာမဏေအမြဲနေမရှိနိုင်ရှင်သာမဏေမရှိလျင်ရှင်သာမဏေဘဝ၌စာသင်၍စာတတ်သောယဟန်လည်းမရှိနိုင်သိမ့်မကြသောနောင်အခါဝဲများစွာသောကြီးရွာတို့၌တောထွက်ယဟန်ကြီးတွေသာကျောင်းကြီးကံကြီးပေါ်ဝဲဆက်တော်ခေါ်၍နေရစ်ကြပဲလိမ့်မည်6တဖန်သာသနာကိုပစ္စည်းလေးပါးဖြင့်ထောက်ပံ့ရသောတက္ကတက္ကမများဘက်ကိုဆက်လက်စဉ်းစားပြန်လျင်ယခုအခါကလေးတွေသင်ယူနေရသောပညာသည်လောကီအတွက်တဘဝမျှအကျိုးပေးနိုင်သောခေတ်မီပညာကဟုတ်လောက်เสียရှိပါ၏သို့သောထိုပညာ၌မဖို့နိဗ္ဗာန်ယုံကြည်ဖို့ဉာဏ်ကိုမဆိုးထားပြီးကံနှင့်ကံ၏အကျိုးကိုမျှနားလည်စေနိုင်သောပညာပင်ပါရှိ၏လောထို့သောမပါလျင်နတ်ပြည်မြမပြည်ဆိုတော့ယုံကြည်အောင်ပါလောနတ်ပြည်မြမပြည်ကိုမယုံလျင်ငရဲပိတ်တော်ကိုယုံအောင်မီလောထို့သောမယုံသူသည်ယဟန်တန်ဃာတို့အားပစ္စည်းလေးပါးမဆိုးထားပြီးဝမ်းဝါယုံမျှစွန့်ပေးဖို့တတိရပါအောင်မီလောထို့ပြင်ယခုပညာသင်နေသောကလေးများကြည့်ရင်သောအခါရှေးတုန်းကလိုမိဘအမွေအနှစ်ကိုများများဆဆရကြတော်မူမဟုတ်သူတို့၏ကျောင်းစည်းကိုပင်များစွာသောမိဘတို့
မနိုင်တနိုင်ကြိုးစားနေကြရလိမ့်ပြီ။လူတို့အသုံးဆောင်အလှပပကတနာတွေကလည်းတစားတဲ့တစားတိုး၍တိုး၍လာတော့ဤ။ယခုကလေးများကြောင်းမထွက်၍အတံမွေးသောအခါသူတို့ပညာသည်သူတို့၏အိမ်သူအိမ်သားများပါဝမ်းဝါ၍ခါလှယုံကုန်ပင်အမတန်ကြိုးစားနိုင်မှသို့မဟုတ်မတရားရှာနိုင်မှတော်ယုံကြပါလိမ့်မည်။ထို့များလောက်အတံမွေးခဲရင်ချိန်ဝယ်အဘယ်မှလျင်သာသနာကိုထောက်ပံ့နိုင်တော့မည်နည်း။ရှစ်တဏီစဉ်းစားပြန်လျင်သန္ဓနာဝင်တဲ့ယဟန်တော်တို့မှာကလေးမျိုးကိုဘာသာရေးအဝါဝ၍လောကီတမွေးဝမ်းကြောင်းအခြေခံရအောင်တင်ပြဖို့တာဝန်ရှိနေသည်အရာရာပြုပြင်လျင်တင်ပြနိုင်ပြီးအခြေအနေလဲလုံလုံလောက်လောက်ရှိသို့သောယနေ့တည်းအောင်အချို့เจ้าများမှတပါအများအပြားကမစဉ်းစားကြသေးချေထို့သောမစဉ်းစားရုံသာမကတော်လာနေထိုင်မှဆ ảy ခစ်လူတို့၏စိတ်ကိုစွဲငင်နိုင်လောက်အောင်မကြိုးစားကြသဖြင့်ခစ်ပညာတတ်သူတို့၏အထင်သေးအမြင်သေးကိုသာအများစုကခံနေရလေသည်တို့ဖြစ်လျင်ထိုခစ်ပညာတတ်လူများသည်ဗုဒ္ဓမြတ်စွာ၏သာသနာတော်ကိုအားပေးလိုကြလိမ့်မည်တော်ဤအချက်များကိုတွေးပြန်တော်သာသနာဆုပ်ယုပ်ဖို့အရေးသာလျင်နေတီထက်နီးလာသည်ကိုတွေ့ရပါသည်ကိုနောင်လာမိဘဝ၌လူအများစုကလူကောင်းသူကောင်းဖြစ်ဖို့လဲမလွယ်ဘူးတော့ကြီးထင်ရှားစေရန်လူကောင်းသူကောင်းခေတ္တိမေတ္တာဂိယုဏမုဒိတာဣတရား၃ပါးထွန်းကားသောခေတ္တိယခုမျက်မြင်မှာကတယောက်ပေါ်တယောက်ကကောင်းကျိုးလိုလားသောမေတ္တာအစစ်နည်းပါးလာလိမ့်ပြီမေတ္တာမရှိလျင်ဆင်းရဲသူကိုမြင်၍တနာသောဂိယုဏနဲ့ချမ်းသာသူကိုမြင်၍ဝမ်းမြောက်သောမုဒိတာလဲမဖြစ်နိုင်တော့ပါယခုဖြစ်နေသည်မှာတယောက်ကောင်းစားသည်ကိုတယောက်ကမနာလိုသောအိတ်သာမိမိကဲ့သို့ကြီးပွားမှုကိုဆိုသောမစ္စရိယအထက်တန်းရောက်နေသူကစိတ်ကြီးဝင်သောအထက်တန်းမာနာအောက်ကြသောသူကလည်းဘာအရေးဆိုင်ရမှာတော့ဟူသောအောက်တန်းမာနာတွေဝေစာလျက်ရှိလေသည်တစေထို့ပြင်လူချင်းဝဲအာယုံခန္ဓာဘဝရဲ့အာမဂုံတွေလည်းတနေ့တခြားတိုးပွားလာရကမိသည်လောင်စာရှိသလောက်လိုက်ရလောင်သလိုယခုလူတို့တန်တန်၌လောဘကလည်းအာယုံများသလောက်ကြီးမား၍လာလေသည်လောဘအလိုကိုမဖြစ်နိုင်သောအခါတတ်မှုဖြစ်မှုတိုက်ခိုက်မှုစစ်ဖြစ်မှုတိုင်အောင်ဒေါသတွေလည်းတရှူးရှူးတရှဲရှဲနဲ့တကဲကဲဖြစ်၍နေလေတော့ဤသို့အကောင်းတရားတွေထုံးကနေသောယခုခေတ်မှာပင်လူကောင်းသူကောင်းရှားပါးနေရကနောင်ကာလဝယ်အပေမှာယခုတက်ပေါ်၍မဆိုးဝါးပဲနေတော့မည်နီ7ထို့သောလူကောင်းသူကောင်းအလွန်လဲပါမိနောက်ကာလ၌မိဘကောင်းဆရာကောင်းလဲရနိုင်တော့မည်မဟုတ်ပါထို့သောအာကိုစရာမိဘကောင်းဆရာကောင်းမရှိပဲမတရားလူများဤအလယ်မှာမိမိတယောက်တည်းလူကောင်းကလေးဖြစ်ဖို့လဲမလွယ်ကူပါထို့ကြောင့်နဗီမှာမှိုင်းတိုက်ပြီးအာယုံများ၌တွားဖို့ခတ်တယ်လို့လူပြည်မှာလဲအကုသို့ထွန်ကားတော်မူအတွက်လူပြန်ဖြစ်ဖို့ခက်လာပါတော်သည်စနစ်ဤနေရာဝယ်မိမိစဉ်းစားမိသောအကြောင်းတစ်ခုကိုညွှန်ပြပါမည်လွန်ခဲ့သော1319ခုပြာသူလာကရန်ကုန်သို့တိမ်တမုတ်ကိစ္စဖြင့်တွား၍ပြန်ပြီးနေဝယ်ဘုရားကြီး၌အကြောင်းအားလျော်စွာဆောစောရောက်လေမိထာတွေ့ထုံးမိနေရာဘက်ကိုကြောပေးလျက်လိုက်ပို့သောဘုန်းတော်ကြီးတပါးနှင့်အတူစကားပြောနေစဉ်ယထာရထိုးသည်ဖြင့်လူအများလှုပ်ရှားသံကိုကြား၍စကားဖြတ်ပြီးလှဲ့ကြည့်လိုက်ရာနေ့စဉ်ထုံးစံ၌အလူရဲ့နေရာယူနေကြသောလူအများကိုမြင်ရပါသည်7ထိုးခါစဉ်းစားမိသည်မှာဤလူများ၏အကြဆုံးယထာစီရမည်အချိန်မှာနှစ်ရက်နီးနီးနှင့်တညသာဖြစ်ထိုမြအချိန်တွင်နေရာကောင်းမရလျင်ဆင်းရဲမည်ဆို၍အလူအရက်နေရာယူကြသည်တချို့လဲငွေပိုပေး၍တီးကြနေရာရအောင်ကြိုးစားရသည်ထိုမြတ်မကယထာဘုံမှာဆိတ်ချရသောအဖို့ကိုလည်းရှာကြသည်သည်မတော်လိုများနေရာကောင်းမရပြန်လျင်အလွန်ပင်စိတ်မကောင်းဖြစ်၏မိမိနေရာအနီးကလူကိုကြည့်၍ယူသားဖို့မရလျင်တလန်းလုံးစိတ်မချကြ14ဤနှစ်ရက်တညအချိန်တွင်ဆင်းရဲမိအရေးကိုတွေးကအညာလောက်နေရာကောင်းကြိုးစားသူတို့သည်နောက်ဘဝဟိုနောက်နောက်ဘဝတို့အတွက်နိဗ္ဗာန်အထိနေရာကောင်းအဖို့ကောင်းရအောင်အဘဲကြောင့်မကြိုးစားပဲအေးဆက်ဆက်နေကြပါလိမ့်မည်နီမ
တော်တဆချေကျော်လက်ချော်ဆိုသလိုအပယ်လေးပါးရောက်သွားရလျင်တဘွားလုံးစင်ရဲ့ယုံသားမကအဆက်ဆက်အောက်ကူတိုးပွားရေးအဆက်ဆက်နေရာကောင်းမရပဲရှိနိုင်သည်လူဘွားရောက်တော့လဲလူနှုံလူမွဲလူစင်ရဲ့ဖြစ်၍တဘွားလုံးအောက်ကြနောက်ကြဒုက္ခရောက်နိုင်သည်တို့ပါလေရယထာစီဖို့ခီးတူကလေးအတွက်ကြိုးစားသည်များလောက်နောက်ဘွား၌နေရာကောင်းရောက်အောင်မကြိုးစားဘဲနေကြခြင်းကထိုင်းမိုင်းတူဝေးအရှိကိုမျော်ရက်တော့အသိဉာဏ်กิน၍ဖြင်းလွန်ညံလွန်ကြလေစွာတကားဤသူစင်သားကဤချောင်းကိုပင်လိုက်ဖို့သောဘုံတော်ကြီးအားပြောပြမိခဲ့ပါသည်ဆံငါပြခဲ့သောစင်သားဘွယ်တို့ကိုဤကျမ်းစာရှုသူများလည်းလေးလေးနက်နက်စဉ်းစား၍လက်လန်းပြီးတရားဓုကိုရအောင်တော်လဲကြိုးစားတင်ကြ၏ရှေဘဝကအထုံဝါဒနာပါခဲ့သည့်အတိုင်းထတန်းပါရမီကိုဖြည့်ကျင့်နေသူဖြစ်လျင်လည်းအကုသို့နေအောင်တတိထား၍ဒါနသီလစသောပါရမီများကိုအနှစ်အမြုတွေတည်လိုက်ရဲ့မပြတ်နိုင်အောင်ကြိုးစားတင်ကြ၏ထို့သူကြိုးစားလျင်ကနတ်ပြည်၌လည်းသူတော်ကောင်းလူပြည်၌လည်းထူးခြားသောလူသူတော်ကောင်းများဖြစ်၍ရှေးအလောင်းတော်တို့သာသနာပ၌ပင်ပါရမီများစွာဖြည့်ကျင့်တော်မူကြတကယ်သို့ရင့်သည်တဲ့ရင့်အောင်ပါရမီဖြည့်ကျင့်နိုင်ကြပါလေသည်နောက်ဆက်တွဲပြီးအပိုင်း 61 ပြီးပြီး